ဣနိဆက်ရပီတင်ဆက်ပေးခြင်းနဲ့စောင်းပါလေးကတော့ကိုမြထုံးရေးသားတဲ့အကုတ္တူများရင်ဆိုတဲ့စောင်းပါလေးပဲဖြစ်ပါတယ်။ကဘာဘောကဘာသာတိုင်းမှာမကောင်းတာလို့ယင်မကောင်းတာဖြစ်တာအခြေခံတူညီပါလေ။ဆကဆမန္တလေးမှာအချင်းချင်းကားတိုက်တာနဲ့ကျွဲကမင်းအွန်လိုင်းစစ်ချောင်းကတတ်သားကိုရန်မူတာတကယ်လားဂျင်းလားစုံစမ်းပါလေ။ ကျွဲရောမဲ online တက်ကိုတိုက်ချင်နေတာပါ။တရင်ကအမှန်ဖြစ်ပြီးဥပွင့်သွားလို့ဆေးရုံတင်ထားရပါလေ။လူတွေတောင်တနတ်နဲ့ရမ်းပစ်တဲ့တက်ကကျွဲကိုလွတ်သွားတာအံ့ဩစရာပါ။မန္တလေးမှာဖြစ်တာကဝှလေတာလို့ပြောလို့ရတယ်လို့တရားဥပဒေရှုထောင့်ကလည်းပြောလို့ရပါပဲ။အားလုံးသိတဲ့အတိုင်းမင်း online တက်သားတိုင်းဟာဥပဒေအထက်မှာရှိတယ်လို့ခံယူထားကြပါလေ။လူပွားဝရပါ အမှန e ်ကမီးပွိုင်မှာအချိန်လျှော့ရမှာပါဒါကယင်စည်းကန်းလန်းစည်းကန်းမှာနောက်အရက်စေးပြမတုံးရပါဘူးမင်း online ကတက်ကဥပဒေမလိုက်နာပဲအရက်တော့စေးပြချပါလေရေစေးတင်ကြတာပါတိုင်းမှုကမျက်စိမှိတ်ခွင်ပြူထားတာပါမီးလိုတင်ပြရင်အေးမຢູ່ပါဘူးကာတိုင်ယာမှာမောင်းသူကိုအရက်ဘလောက်တော့လဲစေးဘလောက်ချလဲစီးနဲ့တွေးကို မဆစ်ဖို့တိုင်းမှုကစစ်ဆေးုံအုတ်ကိုဖုံးဆက်ပြောခဲ့ပါလေဆက်လုတ်ပါဆက်တော့ပါဆက်မောင်းပါမူရင်မမောင်းနဲ့မောင်းရင်တေတယ်လို့ပြောပါရစီဒါကဘာသာရေးမယုံသူများအတွက်တိတ်ပံနီးကြရှင်းပြတာပါအကုသူများရင်တားမရတေတတ်ပါလေပြည်သူဂျိန်စာစူးတာပါရေးတော်ပုံမုတ်ချအောင်ရမယ်ရုံမှာရက်ဆက်အကြံဖတ်စေဟုတ်စု မௌချကြဆုံးရမယ်